ပကြီးစိုးနိုင်ဦးဆိုလျင်သူ့ရဲ့ထင်ရှားလာတဲ့အကောင်လေးများစီးရီတွေကိုအရင်ဆုံးပြင်မြင်မိကြမှာပဲဖြစ်ပါတယ်။အဲ့လိုချိုးပြက်ရေးဆွဲထားတဲ့အကောင်လေးများစီးရီနဲ့အောင်မြင်နေတဲ့ပကြီးစိုးနိုင်ဟာနောက်ထပ်စီးရီတစ်ခုကိုအစပြုပြီးပကြီးရှိသူတွေလက်ထက်ကိုချပြလိုက်ပါတယ်။ပင်လို့အမိပေးထားတဲ့တမောစီလောင်ပကြီးကားများစွာနဲ့ installation ဆက်ဆံပြုလုပ်ထားတဲ့ဒုမျက်နှာစကူရုပ်ကြော်တွေပေါ်မှာတမောစီရောင်တွေပကျဲထားတဲ့ဖန်တီးမှုလက်ရာတွေကိုရန်ကုန်မြို့နယ်ဝရီလန်ကအသင်းဂလရီမှာမီလာ6ရက်နေ့ကစပြီးတတ်တတ်လျက်ရှိပါတယ်များနဲ့မတူပဲတမှုခွဲထက်လာတဲ့ဖန်တီးမှုအကြောင်းကိုပကြီးစိုးနိုင်ကအခုလိုပဲဖိကြားပေးခဲ့ပါတယ်ဒီရင်းနှီးစနစ်ကဗျာစူသားဘယ်ဒီမြင့်ရင်းနှီးစနစ်ကစူသားခဲကောက်မယ်အရောင်လေးဖြည့်မယ်နောက်ခံလေးဆေးတုပ်မယ်ပေါ့နော်စီမချောက်လို့ဆိုရင်ကိုတဖြည်းအပြင်ကိုထွက်သွားမယ်ပေါ့နော်တဖြည်းဖြည်းပေါ့နော်ခေါမလဲလုလုလုရတယ်ပေါ့ဒီရင်းနှီးကြတော့တမောစီနဲ့ကျွန်တော်လုလုရတဲ့အခါမျိုးကြတော့ဘယ်လိုခေါမလဲချက်ချင်းပဲပေါ့နော်ခုလက်ထဲကိုတမောစီတူပြီးတာနဲ့ဘာလုံလဲပေါ့နော်အမြန်လုပေါ့မလုလုချင်းတခေါတွတ်တွင်ကြနေတာလေအဲ့အဲ့ရမျိုးဆိုတဲ့ခေါမျိုးကြတော့အဲ့လိုပေါ့လျှက်တစ်ပြည့်ပေါ့နော်အလုလုရတယ်ပေါ့တမင်းကြီးဒီနေ့မှရင်းနှီးငွေရေးတာလည်းစာရင်ပေါ့အဲ့တော့ဒီကောင်တွေကတိတ်ပြီးတွေးချိန်မရဘူးတွေးချိန်မရပြီမဲ့ဘယ်လိုခေါမလဲပေါ့နော်စိတ်အားပေါ့နော်ခွန်အားကြီးကြီးနဲ့လို့ရတယ်ဗျလို့ရတယ်ဆိုတာဒီလိုဒီဂျားထဲမှာဗျဒီစာရီရင်းနေတဲ့ကာလလောက်မှာဂျားထဲမှာကျွန်တော်မိမိစုံသွားတယ်စုံသွားတဲ့အခါကျတော့ကျွန်တော်တလကျော်ကျော်လောက်ကိုကျွန်တော်ဘာမှမလုဖြစ်ဘူးဗျနောက်လုဖြစ်ဒီဒီတမောစီဒီ dripping ကိစ္စကိုပဲကျွန်တော်လုဖို့ကြိုးစားတဲ့အခါကျတော့အဲ့ဒီအားကြီးကျွန်တော်မှမရှိဘူးမရှိတဲ့အခါကျတော့ကျွန်တော်မလုဖြစ်ဘူးပေါ့အဲ့ဒီကြမှာကကျွန်တော်တီးလိုက်တာပေါ့နော်ဒီကိစ္စကပေါ့နော်ဘယ်လိုကောင်းလဲဘယ်လိုခွန်အားတစ်ခုပေါ့ယုံကြည်မှုတစ်ခုနဲ့ပေါ့နော်အဲ့လိုဇူးနဲ့ဇက်ခနဲ့ပေါ့နော်အဲ့လိုလုရတဲ့ကိစ္စပေါ့နော်အဲ့လိုပေါ့ကျွန်တော်နားလည်လိုက်ပြီပေါ့သူ့ရဲ့ပြပွဲကိုမေလ23ရက်နေ့အထိခင်းချက်ပြသမှာလို့လည်းသိရှိခဲ့ရပါတယ်ဒီလိုပြဒီမျက်နှာပုံတွေကကျွန်တော်အနေဖြစ်တဲ့ဟာကြားလာနေပြီဗျာပြီးခဲ့တဲ့5-6နှစ်လောက်ကဗျာကျွန်တော်ဒီပေါ်မှာကျွန်တော်ဟူဒီကျွန်တော်တို့အနေရှိတယ်ဗျာမျက်နှာတရုပ်မျက်နှာပုံဘာလို့ရှိအောင်ရောင်းနေချင်နေပါလေအဲ့ဒါနဲ့ကျွန်တော်ရောင်းချင်မယ်လို့ကျွန်တော်လှုပ်ထားတာဗျာလှုပ်ထားရင်ကနေပြီးတော့ဒီဘယ်လိုခေါ်မလဲမိမိပြပြအောင်ရောင်းချင်ကြည့်ရဗျာချက်ကြည့်တဲ့ခါကျတော့စီးရီယာရှုပ်ပြီးတော့စီးရီယာဒီဘယ်လိုခေါ်လဲပေါ့နော်ပလတ်စတာနဲ့ဒီဂုံကြီးအိတ်နဲ့ဆိုတော့စီးရီယာတအားဆုပ်တဲ့အခါကျတော့ကျွန်တော်လူချင်းနဲ့တပ်ချအောင်မရဘူး။မရတော့ကျွန်တော်လည်းအဲ့ဒီအလုပ်ကိုမလုပ်ခင်မြွေပြပြထားလိုက်တာ။ဒါဆူသားပါစို့ဗျာ။ကျွန်တော်မိမိဆုံးနေဆုံးတဲ့အခါကျအိမ်ရှင်းလာတော့ဓာရီထွက်လာတယ်ပေါ့နော်။ဓာရီဒီမျက်နှာပုံတွေထွက်လာတဲ့အချိန်ကျွန်တော်လည်းဓာရီဒီ dripping လုပ်နေတဲ့အခါကျတော့ပေါ့နော်။ငိုညင်ညာတဲ့မျက်နှာပြင်မှာရေးရနေပြီးတော့ညင်ညာတဲ့ဒီမျက်နှာပြင်ပေါ့ပေါ့နော် dripping နဲ့စပြီးတော့လုလိုက်တယ်ပေါ့။အခုဘလူးစလုမဲ့ဘာညာဆိုတာတိုက်ဆိုင်မှုတစ်ခုပဲပေါ့နော်။ရည်ရွယ်ချက်ထားပြီးတော့ကျွန်တော်လုခဲ့တာမဟုတ်ဘူးပေါ့။ဒီဘွဲကွာဘယ်လိုပြောမလဲကိုစွန်းနိုင်ကကျွန်တော်ဖိတ်စာပေးနိုင်လားဖြစ်တာပေါ့နော်အခြားဘွဲနဲ့မတူဒါဘယ်လိုမတူလဲသူကအဆက်လေးချတာပေါ့နော်အဲ့မျိုးနောက်ပြီးတော့အယောင်လေးပေါ့ဟုတ်ကဲ့မြင်ရတွေ့ရခိုင်တဲမှာတစ်မျိုးဖြစ်တယ်ဟုတ်ကဲ့နောက်ဟိုဘယ်လိုပြောမလဲနောက်ထူးခြားမှုတစ်ခုကဒီမျက်နှာဖုံးနဲ့ပတ်သက်ပြီးပေါ့နော်ဒါလည်းဟိုမြင်နေတွေ့နေကြမှုပမာကျွန်တော်ထင်တာ installation ပုံစံမျိုးပေါ့နော်ဒါမျိုးမဟုတ်ဒါဘယ်လိုပြောမလဲဟိုစိတ်ကူးပေါ့နော်ကျွန်တော်တို့ဗာဆက်လုပ်ရမျိုးကကိုစုံနိုင်လောက်ပြသွားတယ်အတူတူပဲပေါ့ကောင်းပါလေအကုန်လုံးဟောစိတ်ကူးရရကျွန်တော်ပကြီးခရာတွေတွေ့လေဒီပွဲလာကြအယောင်တွေရောစိတ်ကူးတွေရောဟုတ်ကဲ့ဒီကူကဒီကူကစုတ်တန်တဲ့ဆိုပဲ
ဆုတ်တန်တဲ့ရေးတဲ့ကိစ္စတွေစီနဲ့ဆုတ်တန်တဲ့တူရေးတဲ့ကိစ္စတွေကနားလို့ရတယ်ဗျဒီကိစ္စပေါ့နော်ဒီနားလို့မရဘူးဘာလုပ်မလဲပေါ့နော်ခုနကျွန်တော်ပြောသလိုပေါ့နော်လုပ်မယ်ဆိုတော့အားကြီးနေဘူးဘယ်လိုပေါ့နော်ဒီကောင်လည်းအားယူပြီးတော့နော်ပြင်းထန်ထန်လို့လှုပ်လိုက်ရတော့ပို့ပြီးတော့ကျွန်တော်ထင်တယ် expression ပို့ပြီးတော့ငိုတဲ့ဆိုင်ရင်ဘယ်လိုကောင်လည်းပါတဲ့ expression ပို့ဆန်နေအောင်မေးပို့အားပြင်းနေအောင်မေးတယ်ပေါ့နော်အဲ့ဒီဟာကြာဒီတော့စူသားပါဆိုအဲ့တော့ဘာဖြစ်လဲဆိုတော့တစ်ခါကျလို့ရှိရင်ရှိမှာဗျအပြက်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 တွေအများကြီးထွက်သွားတယ်ဗျအဲ့လိုစိတ်မရှိလို့ရှိရင်အပြက်ပြက်တွေအဲ့လိုထွက်သွားတယ်ဗောအဲ့ထွက်သွားပြီးတဲ့နောက်ပိုင်းမှာဗောနော်အဲ့ဒီစေးနဲ့လူနဲ့ပြောတော့အချိန်စမှန်လာလားမသိဗျအဲ့ဒါမျိုးဆိုရင်ပြောတော့ဗောရလာတတ်တယ်ဗောနောက်ဒီဥစ္စာလည်းဒီ dripping ဗောနော် dripping ကိစ္စကိုဇလိမ်မတက်အဲ့လိုရေးနေမှာဗျပြက်သွားပြီးလို့ရှိရင်နောက်ပြန်လုဖို့ဆိုတဲ့ကိစ္စမျိုးကဘယ်လိုခေါ်မလဲအနည်းမဖြစ်ဘူးဗျာအာယုံကပြန်မဆက်ဘူးလို့ပဲဗျာကျွန်တော်ထင်တယ်ဒီဥစ္စာကလေအလိုပြက်ပြက်ဆုံးဖြတ်ပြီးလိုရတဲ့ဟာမျိုးကြတော့လေအလိုမျိုးကတော့စိတ်ပါညာစိတ်တို့ခွန်အားတို့ပေါ့နော်တော်တော်အရေးကြီးမယ်လို့အောက်မိတယ်ပေါ့မင်းဟာရီရဲ့ဒီပေါ်တော့ဒီ dripping ပေါ့ dripping ရေးတဲ့ကိစ္စမှာကြာရင်ဗျာတခါတကြတော့ရှင်ကိုသူကရေးလိုက်လို့ဗျာကိုစိတ်နဲ့ကိုဒီရေးတဲ့ကိစ္စနဲ့ရဗျာဘယ်လိုခေါ်လဲပေါ့တထက်တယ်ကြာမှာသူကဘယ်ကောင်လဲပေါ့နော်ရတာဗျာစိတ်ကလေနေပဲဒီမြင်ဘာညာဆိုလို့ရှိရင်ကျွန်တော်လူချင်းတဲ့ဟာကိုရခဲ့တယ်ပေါ့နော်သူစားပါဆိုရင်ကျွန်တော်ငိုကရေးလာတယ်အယုတ်လေးတွေရေးလာတယ်အယုတ်လေးတွေရေးလာလို့ရှိရင်ဆိုင်းမထိုးလဲကျွန်တော်ရေးရဆိုတာသိရတာဒီဥစ္စာတွေကျတော့ drip နင်းကျတော့ဘယ်လိုခေါ်မလဲပေါ့နော်ကျွန်တော်ရဲ့ကာရက်တာတအားနေသွားတယ်နင်းသွားတဲ့အခါကျတော့ကျွန်တော်ဒါကိုကြည့်ပြီးတော့ကျွန်တော်ကိုယ်တိုင်ပဲပေါ့ဒါပကြီးကားလားပေါ့မင်းမိရပေါ့ဒါမဲ့လည်းမင်းမိပြီးတော့ကျွန်တော်သွားပြီးတော့အဲ့ပကြီးကားလေးမှကျွန်တော်ဆိုင်းလေးထိုးကြည့်လိုက်တယ်ပေါ့လို့ယူလူချင်းကိစ္စကိုကျွန်တော်သွားလှုပ်လိုက်တယ်လှုပ်လိုက်တဲ့အခါကျတော့ဘာဖြစ်လဲဆိုတော့အဲ့ကြမှာပေါ့နော်ဒါကိုကျွန်တော်ပကြီးကားလို့ဘဝင်ကြပြီးတော့ကျွန်တော်လက်ခံလို့ရတယ်ပေါ့ဆိုင်ရလဲဗျာသူကပြဿနာတစ်ခုကတခါကြရလို့ရှိရင်ဒီကားရေးလဲဗျာရေးပြီးလို့ရှိလို့ရှိရင်ကျွန်တော်ထားလိုက်တယ်ထားလိုက်ပြီးတော့မှကျွန်တော်ဆိုင်းပြန်ထိုးရဲပေါ့အဲ့ဒီကျွန်တော်ဒီကားရေးနေတဲ့ရောအရှိန်နေရပေါ့နော်တည်သွားတယ်ပေါ့အဲ့လိုဆိုင်းထိုးလို့ဆိုလို့ရှိရင်ဆိုင်းကဟိုတမင်းလူကမသိဘူးကွာကိုကနဲ့ကိုဆိုရင်ကိုကြည့်လိုက်ရင်သိတယ်အဲ့ဒီဆိုင်းကအားမပါဘူးပေါ့အဲ့ဒီကားဆိုလို့ရှိရင်ကျွန်တော်ပြန်ဖြတ်ရတယ်ဗျာတခါကြရလို့ရှိရင်အဲ့လိုဖြတ်ချင်းပြည့်ရင်လည်းဒီကားပါပြတ်သွားတယ်ဗျာအဲ့လိုမျိုးကြီးရကျွန်တော်ရှိခဲ့ဘူးရပေါ့နော်အဲ့တော့ဘူးကြိုးဘယ်လိုဖြစ်လဲဆိုဒီကားရေးပြီးတယ်အဲ့ဒီလူခေါ်မလဲပေါ့နော်ကျွန်တော်စိတ်ထဲမှာလို့ပေါ့ဒီပေါ့ရေးနေတဲ့လက်ဆက်မတက်ခင်ပေါ့နော်အဲ့လိုပူနွေးနွေးအချိန်ပူနွေးနွေးအချိန်မှာပဲဆိုင်းအောင်လဲကျွန်တော်အဲ့လိုထိုးလိုက်ပေါ့နော်အဲ့ဒါဆိုလို့ရှိရင်တော်တော်များများလေးအဆင်ပြေတယ်ဒါတော့အဆင်မပြေတဲ့ကိစ္စတွေတော်တော်များများရှိတယ်ဗျရှုလိဟာတွေဆိုရင်ဒီသုံးသက်သားဒီငါးသက်သားပြောင်းကျွန်တော်ပေါ်ရှင်ပင်နဲ့ထိုးတာပေါ်ရှင်နဲ့ပင်နဲ့ထိုးတဲ့အခါကျတော့ပေါ်ရှင်ပင်ကဒီအောက်ကတခြားကလည်းကျန်းတဲ့အခါကျတော့ဗျတိတ်ပြီးတော့လွယ်လွယ်ကူမဖြစ်ဘူးအဲ့ဒါနဲ့ကျွန်တော်အခုဒီဆိုင်းကိုနင်းနေကိုပက်စတယ်လေးနဲ့ပြောင်းပြီးထိုးတော့ကျွန်တော်ဒါလေးကိုကျွန်တော်ချိန်နှက်တယ်ပေါ့နော်ဒီလိုပြဒီပကြီးပါညာပေါ့နော်ကျွန်တော်လူပေါ့လူပညာဆိုတဲ့ကိစ္စကိုကျွန်တော်တော်တာမှုထားတယ်ဗျာတော်တာမှုထားတဲ့အခါကျတော့ဒီစကလုံးမျိုးကျွန်တော်လွယ်လွယ်မတုံးကျင်ဘူးပေါ့နော်ဒါပေမဲ့နောက်ထားပေါ့ခုကျွန်တော်လုပ်တဲ့လူစားတွေကိုဒါပေမဲ့လည်းမတုံးတော့လည်းဒါပကြီးမဟုတ်ဘူးလားဆိုတော့ဒီမဲ့နီးနဲ့လှည့်ပြောဖို့ကလည်းမရှိဘူးလှည့်ပြောလို့ရှိရင်ကျွန်တော်တောင်းတန်ကပ်ပြီးတော့တရမှာတကောင်အတက်ဆန်းစကားပြောရဲပြောမှာပဲလေအဲ့တော့ထားပေါ့ဒါဒီ case ဒီအနုပညာကိစ္စပေါ့အဲ့ဒီဟာတွေကကျွန်တော်ထင်တယ်ခုကျွန်တော်ဆိုလို့ရှိရင်ဗျာမနေ့အိယာထလာတယ်ထလာပြီးလို့ရှိရင်ကျွန်တော်အပေါ်ဓာတ်လေးတက်သွားတယ်အပေါ်ဓာတ်လေးမှာရေးဓာတ်လေးရှိနေပြအဲ့ဒါလို့ရှိရင်ကလုပကြီးမရေးရလို့ရှိရင်တပါနင်းရဲ့လို့ပြောတာမဟုတ်ဘူးပေါ့နော်ဘယ်လိုခေါ်မလဲသူလုံးလေးကြအလုပ်လေးကိုကျွန်တော်အချိန်လေးနဲ့လုပ်ခဲ့ပြကျွန်တော်ဒီလောက်ကများပေးမယ်လဲကျွန်တော်တော့တမနေ့မဟုတ်ဘူးပေါ့နော်အချိန်အများကြီးပေးပြီးတော့ညနေအောင်ရေးတာလို့ဘာလို့မရှိဘူးနေ့တစ်နေ့ရဲ့မနေ့ပိုင်းမနေ့ပိုင်းလေးပဲကျွန်တော်လုပ်တယ်ပေါ့နော်မနေ့ပိုင်းလေးကျွန်တော်ရေးတယ်ရေးပြီးလို့ရှိရင်ကျွန်တော်အဲ့ဒီဘယ်လိုခေါ်မလဲညနေလောက်
ตามมาดูสิยีชูพี่ว่าจังหวะกูจังหวะแต่เป็นไอ้ยีตัวเด็กเชี่ยวมาจังหวะไปจีก้าชีมาจังหวะไปจีนี่มาบ่เนาะน้องนี่กับบาลูนเนี่ยเส้นตาเลยน้องนี่จ่าดีตัวดีดีเลยเด็กทำไมต้องคุยชีอ่ะใครจะรู้ชีดูชีเนี่ยกูบลูเวทวีตาตัวไอ้กิมบัชีมากูถ่ายได้ดูชีเนี่ยดูชีน่ะดูชีตัวอะไรขามอยู่ในชีเดียบ่เนาะแล้วบลูเดียบ่เชนี้เชนี้เนี่ยบ่เนาะสิบบาทดีพี่สิสิบบาทดีพี่สิบ่เนาะที่ที่เราดูมาสุดเองบ่เนาะหรือเสื้อเสื้อจะชิดเองบ่เนาะဆွဆွလန်းလန်းပေါ့เนาะကျွန်တော်ဖြစ်လာတယ်ပေါ့အဲ့တော့အဲ့ဆွလန်းမှုပေါ့เนาะအဲ့လိုအမြဲတမ်းရည်နေမှာပဲရမယ်လို့ကျွန်တော်အောက်မိတာပေါ့